ရအရန်မွန်ချက်လာလို့ရှိရင်တရားကိုရင်ဖွင့်လိုက်တာရမငိုချလိုက်တာလို့ဆိုအနေနဲ့များစိတ်ပေါ်သွားတယ်လေအဲ့လိုမျိုးပေါ့နော်အိမ်တော့ဆိုရင်ဖွင့်ရမယ့်လူလေအဲ့လောက်ကြီးရှိမနေဘူးဆိုတော့ဟိုငိုလိုက်တယ်ငိုလိုက်ပြီးအော်တော်ပြီးပေါ့ငါထားလိုက်တော့ပေါ့ငါဆက်လို့ရမယ့်အရာရှိရပေါ့နော်ပြီးခဲ့တာပြီးလိုက်တော့ပေါ့အဲ့အဲ့လိုမျိုးပဲဖြစ်တယ်ပေါ့အခုတော့အဲတငယ်ချင်းတွေရင်းနှီးရတဲ့လူတွေကိုပြောပြရဲတိုင်မင်းနဲ့ဆွေးနွေးရဲအမေနဲ့ပြောရဲအဲအဲ့လိုမျိုးလေးရောကိုကိုကိုအခုနောက်ပိုင်းပြောင်းလဲလိုက်ပြောင်းလဲလိုက်တယ်ပေါ့နော်ယောက်ျားရဲ့ကလှလဲဖောက်ပြချင်တဲ့လူကဖောက်ပြန်တာပဲလေနော်ဆိုတော့သူတို့လိုချင်တာကလည်းစမ်းတယ်လှတာကိုလိုချင်တာလားထမ်းပြတ်တာကိုလိုချင်တာလားခနာကိုလှတာကိုလိုချင်တာလားပညာတတ်တာကိုလိုချင်တာလားအဲမသိဘူးပေါ့နော်ဆိုတော့လူပေါ်ပဲမူတည်ရပါယောက်ျားတိုင်းတော့မဟုတ်ပါဘူးကျင့်နေမှုရှိလားဆိုတော့အေးနှောင်းကတော့မကျင့်နေဘူးဘာလို့ဆိုကိုကိုကလည်းထိမ့်လည်းမထိမ့်သေးဘူးလေလှရကောင်းမှလည်းမသိဘူးဆိုတော့အခုတော့တာဝိတ်ချထားတယ်ဝိတ်ချပြီးတော့ခန္ဓာကိုယ်အဆင်ပြေအောင်လို့ကိုကိုလုံနေရပေါ့နော်လုံနေရပေါ့တော့ကိုကိုကျင့်နေမှုတော့ရှိလာပြီပေါ့ဟုတ်ချတဲ့နယ်လို့တင်လို့ချရမလားတော့ဘူးလို့ကိုကိုကိုတင်လို့ဒါအဲ့လိုငယ်သေးရကွာဒါပေမဲ့ဝလာလို့ရှိရင်ရုပ်ကြီးရင့်တယ်လို့ခံစားရတယ်အဲ့ကြောင့်မလို့ပိန်ဝါရလူတွေကကြည့်လို့ကောင်းတယ်လေအဲ့လိုမျိုးတင်လို့ကိုကိုကိုပြောင်းလဲနေရပေါ့နော်ပြောင်းလဲနေပြီးတော့ဒီ character လေးရောက်လာတဲ့အချိန်မှာကွတ်တီဖြစ်သွားတာပေါ့ဟုတ်120ကျော်ရဲ့123လောက်ထိဖြစ်မယ်ဘာလို့ဆိုတာအရင်နဲ့ကြောက်ထထွားကြီးဖြစ်သွားတယ်ကင်မရာရဲ့မှာလေတွေ့ရတဲ့လူနဲ့ကိုနဲ့ရှင်တာအရင်နဲ့မီးရိုးလဲကားတာဆိုတော်တော်စံမပြေဘူးပေါ့နော်ကင်မရာရဲ့မှာဆိုတော့အခုဝေးချလိုက်တာ112ပဲရှိရတယ်တော်တော်ကြာသွားတယ်ဆိုတော့ဟိုကင်မရာရဲ့မှာတော့ဒါတော့နည်းနည်းပြည့်တယ်လို့မျိုးလေးဖြစ်နေတာဆိုတော့110အောက်တော့သွားမယ်လို့စဉ်းစားထားတယ်ကံစားချက်တွေပြင်းထန်နေဆိုတော့ရင့်ကြက်လာတော့ဗောနော်အဲ့လိုမျိုးအဘွားတသနာကြီးဖတ်တယ်အော်ဟုတ်တယ်ငါနဲ့တိုက်ဆိုင်နေပါလားဆို share လိုက်တယ်အရင်တော့ဆိုအဲ့လို share ရပါလဲဒါသိမရှိဘူးမိုင်တီးအောင်ဒါသိမတင်တတ်ဘူးဗောနော်ဆိုတော့အဲ့တော့လည်းအမှန်တိုင်းပြမခံစားတတ်တာမဟုတ်ဘူးမပြတာမဖို့ပြတာနောက်ပိုင်းကျတော့ဟိုလူတွေကအရင် stress များလာတဲ့ခါကျရင်တခုခုတော့ထွက်ပေါက်ရှိမှရမှာလေဆိုတော့ Facebook မှာလည်းလိုမျိုးလေး share လိုက်တော့လည်းနည်းနည်းလေးတော့စိတ်သက်သာရဝါလာဗောနော်ကိုကိုအဲ့လိုမျိုးလေးထင်ပြီးလို့အဲ share လိုက်မိရပါဒါပေမဲ့ကိုကလည်း public figure လုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ထိန်လဲထိန်ရရပေါ့နော်ဟိုအဲ့လိုမျိုးလေးပါပဲအဲ့လိုအဲ့လိုမျိုးကြိတ်ပြီးခံစားရတဲ့ဟာမျိုးကကြတော့ညည်ရည်ဖြစ်ပဲပြောင်းသွားတာပေါ့နော်အဲ့လိုဘာလို့ဆိုလူတွေကအရန်မွန်ချက်လာလို့ရှင်တရားကိုရင်ဖွင့်လိုက်တာရမငိုချလိုက်တာလို့ဆိုအနေနဲ့များစိတ်ပေါ်သွားတယ်လေအဲ့လိုမျိုးပေါ့နော်အိမ်တော့ဆိုရင်ဖွင့်ရမယ့်လူလေအဲ့လောက်ကြီးရှိမနေဘူးဆိုတော့ဟိုငိုလိုက်တယ်ငိုလိုက်ပြီးအော်တော်ပြီးပေါ့ငါထားလိုက်တော့ပေါ့ငါဆက်လို့ရမယ့်အရာရှိရပေါ့နော်ပြီးခဲ့တာပြီးလိုက်တော့ပေါ့အဲ့အဲ့လိုမျိုးပဲဖြစ်တယ်ပေါ့အခုတော့အဲတငယ်ချင်းတွေရင်းနှီးရတဲ့လူတွေကိုပြောပြရဲတိုင်မင်းနဲ့ဆွေးနွေးရဲအမေနဲ့ပြောရဲအဲ့အဲ့လိုမျိုးလေးရောကိုကိုကိုအခုနောက်ပိုင်းပြောင်းလဲလိုက်ပြောင်းလဲလိုက်တယ်ပေါ့နော်မဟုတ်လို့ရှင်ပင်ပန်းလို့ဖြစ်လာတယ်ပေါ့နော်အားကြောင့်တမဲလေအဲ့လိုဆိုပေမဲ့တကယ်ကဲတဲကွယ်ပါတမဲတော့မစားနိုင်ဘူးပါတော့တမဲခုတော့မကွဲတော့ပါဘူးအခုအလုတ်ကိုအာယုံစိုက်ထားတာဆိုတဲကွယ်ဆိုတာဘာလဲတော့မသိတော့ရှိတယ်ရှိတယ်အဲ့ဒါအဲ့ဒီမှာကြာလို့ဆက်ဆက်ချင်းရေးစားထားဘူးကစားပါတော့အဲ့လိုမျိုးဆိုအဲ့တော့လေဒီလောက်ပိန်သွားအဲ့တော့120ကျော်ကနေတကယ်တမဲမစားနိုင်ဘူးတလားလောက်လေအတိကစိတ်တူပါဘောတော့ငါဘာခိစားလို့လုံးဝလဲစိတ်ကြီးနေတမဲတော့မစားနိုင်အဲ့တခါပါပဲနောက်ပိုင်းကျတော့လည်းအော်ဟိုအလုတ်တဲရောက်လာတဲ့ခါကျတော့လည်းအလုတ်နေနေဒီစိတ်ဒီခံစားချက်တည်းအဲ့လောက်ကြီးမဖြစ်တော့ဘူးဘောနော်ဟုတ်မသိပါဘူးမိုင်းယောက်ျားရဲ့ရလှလဲဖောက်ပြချင်တဲ့လူကဖောက်ပြန်တာပဲလीနော်ဆိုတော့သူတို့လိုချင်တာကလည်းစမ်းတယ်လှတာကိုလိုချင်တာလားထမ်းပြတ်တာကိုလိုချင်တာလားခနာကိုလှတာကိုလိုချင်တာလားပညာတတ်တာကိုလိုချင်တာလားမသိဘူးဘောနော်ဆိုတော့လူပေါ်ပဲမူတည်ရပါယောက်ျားတိုင်းတော့မဟုတ်ပါဘူးအဲ့တော့ဝဘကိကိလေးမျက်နှာဖောင်းလေးကိုချစ်တာပေါ့နော်ထားခဲ့ရော်လဲဒီမျက်နှာကြီးကဖောင်းလေးလို့ထားခဲ့ရော်ပေါ့အဲ့လိုဖြစ်သွားမချစ်တော့လဲပြင့်မြင်သွားပေါ့အဲ့လိုပါပဲအဲ့တော့လဲဒါနည်းနည်းလေးဝါလာတယ်ဝေးတော့ဟုတ်တယ်အဲ့လိုစိုက်ကိုထရမိုင်ပေါ့နော်ထားခဲ့ခံရထရမိုင်ပေါ့အဲ့လိုပါပဲရှာနေပြီလားမရှာပါဘူးအလုံးလုံးနေချစ်ချောင်းနေနောက်မှပြောမယ်ကြီးစားလားမသိဘူးညာကြီးတော့မသိတော့တာကူမနစနေဇောအမဆက်စဲချောတဲ့ဆဲချောတော့ပါပဲဂျီဆုတင်ထိုက်တဲ့လူကြီးအကုန်လုံးတော့ဂျီဆုတင်ပါလေဟုတ်အစ်စင်များလို့လားဂျီဆုတင်ထိုက်တဲ့လူတွေအဲ့တော့မဟုတ်ပါဘူးတော်ကြနေအရင်နေရှုပ်နေတင်အောင်မယ်အဲ့လိုမျိုးတော့မဟုတ်ပါဘူးဒါတင်ငန်းစာရေးပေါ့နော်လူတွေကမျိုးမျိုးရှိရဆော့ကိုယ့်ကိုဆက်ဆံခဲ့ပုံစံတွေကလည်းမတူဘူးဆိုတော့ဒီလိုပါပဲအခုတော့တော်တော်လေးကိုဟိုရင့်ကြက်နေပြီပေါ့နော်ဒီအဲ့ရင်ခုန်လာရပါတယ်ဒါတိတ်မရှိရဘူးအလုပ်ပဲလုပ်တယ်အလုပ်လုပ်တယ်ပတ်စံရှာရဲစူးစားရဲအဲ့အိတ်စိတ်အခုတော့2024မှာအဲ့လိုမျိုးပဲ move on လာ
ငငယ်တုန်းကပေါ့နော်ငယ်ဘဝကတော့ရှိခဲ့ရောသူမသူပေါ့အင်းမအလုပ်လည်းမလုပ်ဘူးလေလိုက်နေအခုတော့အလုပ်မဟုတ်တော့ဘူးအလုပ်လုပ်နေပါပဲ